မင်္ဂလာပါကျွန်တော်ရနေဆန်လွယ်ပါကျွန်တော်ဆရာတီနိုဘိုဘာသာပြန်ထားတဲ့မှန်သားမြို့တော်ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်းနှစ်ပါအခန်းသုံးအမစကားချွေတာပြီးသွားခဲ့ပြီဖြစ်သည်ဘလောက်တောင်ကြာသွားတယ်လဲကွင်းလည်းမပြောတဲ့စကားသံတွေဆဲသွားမှသူတို့မှာအမောင်ထဲထိုင်နေခဲ့ကြတာကိုသတိရတော်သည်တနေ့ကုန်သွားခဲ့ပြီဆိုတာထင်ရှားသည်စတေမင့်တယောက်မယက်မနာပြောနေတော့မှအခန်းထဲနေဝင်သွားခဲ့တာကိုကွင်းသတိမထားမိအခုတော့သူ့မှာအမောင်ထုနဲ့တိတ်ဆိတ်မှုကိုခံစားနေရသလိုသူ့ခေါင်းတစ်ခုလုံးအဲ့ဒီအရာတွေနဲ့ပဲပြည့်ကျက်နေတော့သည်မိနစ်အတော်ကြာသွားသည်ကွင်းစိတ်ထဲမှာတခုခုများပြောရင်ကောင်းမလားဇဝေးဇဝါနဲ့ပီတာစတေမင်တယောက်အဲ့ဒီမှာထိုင်ပြီးအသက်ပြင်းပြင်းရှူနေတဲ့ကိုသူ့နားထဲကြားနေရသည်ထိုတန်မှလွဲ၍တခြားဘာတန်မှမကြားရကွင်းမှာဘာလုပ်ရမှန်းမသိသူ့မှာချက်နိုင်ချေတွေအတော်များများကိုစဉ်းစားပြီးတခုပြေးတခုစိတ်ထဲကနေထုတ်နေမိသည်ဤသို့ဖြင့်ဘာများဖြစ်လာမလဲစောင့်မျှော်ရင်းသူ့ခုံမှာပဲထိုင်နေမိသည်စတော့ကင်ဝတ်ထားသောခြေထောက်တစ်စုံအခန်းထဲဝင်လာသည့်အတန်ကတိတ်ဆိတ်မှုကိုဖြိုခွင်းလိုက်သည်ကလစ်ခနဲမိခလုတ်ဖွင့်လိုက်သည့်တတ်ထုတန်ကြားလိုက်ရပြီးတခန်းလုံးလင်းထိန်သွားသည်ကွင်းလည်းအတန်လာရာအလိုအလျောက်လမ်းကြည့်လိုက်မိသည်ထိုကားပီတာဘယ်ဘက်ရှိစပွဲတင်မီလုံးဘေးတွင်ရပ်နေသည့်ဗာဂျီးနီးယားစတေမင်ကိုတွေ့လိုက်ရသည်လူရွယ်ကတော့မျက်လုံးဖွင့်ပြီးအိတ်နေသလိုရှစ်တဲ့ကိုငေးဆိုင်ကြည့်လို့မစ္စစ်စတေမင်ကငုံပြီးပီတာပခုံးကိုတိုင်ဖက်ကသူ့နားထဲတိုးတိုးကပ်ပြောသည်နားဖို့အချိန်ရောက်ပြီပီတာမစ္စစ်ဆာဗီထရာရှင့်ကိုစောင့်နေတယ်ပီတာကသူ့မကိုကြည့်ပြီးကိုမမျော်လင့်ချက်တွေအပြည့်ပဲဟုပြုံးရွှင်စွာဖြင့်ပြောလိုက်သည်ဗာဂျီးနီးယားစတေမင်ကသူမယောက်ျားရဲ့ပါးကိုဖွာဖွာလေးနမ်းလိုက်ပြီးမစ္စတာအော့စတာကို good bye လို့ပြောလိုက်ပါဦးဟုဆိုသည်ပီတာမတ်တက်ထားလိုက်သည်တနည်းပြောရလျင်ကလထိုင်ပေါ်ကသူ့ခန္ဓာကိုယ်ကိုဖြည်းဖြည်းတတ်တာရွေ့ရှားပြီးခြေဖဝါးကိုချလမ်းဆလျှောက်သည်လှုပ်ရှားလိုက်တိုင်းအနောက်ကိုပြန်လန့်ပြီးထိုးချတော့မလို့ဖြစ်နေသည်အကျော်ဆွဲကပါဇက်ကလည်းကွင်းအတိတ်ပဲပေါ်လို့မရသည့်စကလုံးတွေတအီအီညီတွန်လို့နေသည်နောက်ဆုံးတော့ပီတာမမတ်ရက်နိုင်သွားသည်သူ့ကလထန်ရှိမှာအောင်းနိုင်သူတယောက်လိုရက်နေသည်ထို့နောက်ကွင်းမျက်လုံးကိုစိုက်ကြည့်ကဝိတ်ချေတန်းချေပြုံးပြပြီး good bye လို့ပြောသည် good bye ပီတာကွင်းလည်းပြန်နှုတ်ဆက်လိုက်သည်ပီတာကဇက်တောက်နှင့်လက်ဝေးရမ်းပြပြီးခက်ဖြည်းဖြည်းလက်ကအခန်းကိုဖျက်လျှောက်သွားသည်တရင်တရင်နဲ့ညာလှမ်းလိုက်ဘယ်လှမ်းလိုက်ခြေထောက်တွေကကောက်ကွေးပြီးချက်ချေခက်ဖြစ်နေသည်အခန်းရဲ့အစုံလဲနေသည့်တကားဝတွင်အဖြူရောင်သူနာပြုဝတ်စုံနဲ့တက်လက်ပိုင်းအမျိုးသမီးတယောက်ကစောင့်နေခဲ့သည်ဒါမစ္စစ်ဆာဗီဒရာပဲဖြစ်မယ်ဟုကွင်းမှန်းဆကြည့်သည်ပီတာစတေမင်တကားဝကနေပျောက်ကွယ်သွားသည့်အထိသူလိုက်ကြည့်နေမိသည်ဗာဂျီးနီးယားစတေမင်ကကွင်းနဲ့တည့်တည့်စောစောကသူ့ယောက်ျားထိုင်သွားသည့်ခုံမှာပဲဝင်ထိုင်လိုက်သည်ရှင့်ကိုသူနဲ့ပေးမတွေ့ပဲထားလိုက်လဲဖြစ်ပါတယ်ဒါပေမဲ့ရှင့်ကိုယ်တိုင်မျက်ဝါးထင်ထင်မြင်လိုက်တာအကောင်းဆုံးပဲလို့ထင်မိလို့ပါသူမကပြောလိုက်သည်ကျွန်တော်နားလဲပါတယ်ကွင်းကအလိုက်တင်ပြောလိုက်သည်မဟုတ်ဘူးရှင့်နားလဲလိမ့်မယ်မထင်ဘူးဘသူမှလည်းနားလဲနိုင်မယ်မထင်ဘူးအမျိုးသမီးကနင်းနင်းတီးတီးပြောလိုက်သည်ကွင်းလည်းနှိုင်းနှိုင်းချိန်ချိန်ပြုံးပြလိုက်ပြီးလုပ်ငန်းဆမှဖြစ်တော့မယ်လို့ကိုပြောလိုက်သည်ကျွန်တော်နားလေခြင်းနားမလဲခြင်းကအဓိကမကြပါဘူးခမရတို့ကကျွန်တော်ကိုအလုအတဲဆိုတော့ကျွန်တော်ဖို့စောစောစနိုင်လေကောင်းလေမဟုတ်လားကျွန်တော်သိရသလောက်ကိစ္စကအရေးပေါ်ကိစ္စပဲကျွန်တော်ပီတာအချင်းဒီကိုရောခမရရဲ့ခံစားချက်ကိုရောနားလဲပါတယ်လို့မပြောချင်ပါဘူးအရေးကြီးတာကကျွန်တော်မှာကုညီခြင်းစိတ်ရှိနေတယ်ခမရတို့အနေနဲ့ဒီအခွင့်ရေးကိုအရယူတဲ့နယ်လို့ကျွန်တော်ထင်တယ်။သူအခုတော့အာဇရှာစသွက်လာခဲ့ပြီ။သူမှာလေသံမှန်မှန်နဲ့ပြောနိုင်သည့်အတွက်ရုတ်တရက်ပီတိစိတ်ကတကိုယ်လုံးတဖွာဖွာပေါ်လာပြီးသူ့ကိုယ်ရေကအစိတားတွေကိုဖြတ်ကျော်လာနိုင်ခဲ့သလိုပဲ။ရှင်ပြောတာမှန်ပါတယ်။ဟုတ်တယ်။ရှင်ပြောသလိုပဲ။ဗာဂျီးနီးယားစတေမင်ကပြောသည်။အမျိုးသမီးကခဏရပ်ပြီးအသက်ကိုပြင်းပြင်းရှူသွင်းလိုက်သည်။သူနောက်သူမစိတ်ထဲပြောရမည့်အကြောင်းအရာတွေကိုအစမ်းလေ့ကျင့်နေသလိုမျိုးနဲ့ခဏရပ်နေခဲ့သည်
သူမလက်တွေကကလထိုင်လက်ရန်ကိုတင်းတင်းဆုပ်ကန်လို့ထားတာကိုကွင်းသတိထားမိသည်ပြီးမှသူမကဆက်ပြောသည်ပီတာပြောသမျှအတော်များများဟာရှင့်ဖို့ပထမဆုံးကြားဖို့တာဖြစ်တဲ့အတွက်ရှုပ်ထွေးစရာဖြစ်နေလိမ့်မယ်ဆိုတာကျွန်မသိပါတယ်သူရှင့်ကိုပြောနေတာကိုတစ်ဖက်ခံကကျွန်မနားထောင်နေကြတာပါပီတာပြောသမျှအကုန်အမှန်တွေကြီးပဲလို့ရှင့်ကိုမယူဆစေချင်ဘူးတစ်ဖက်မှာလည်းသူ့ကိုညာပြောနေတာလို့ထင်ရင်ရှင့်မှားလိမ့်မယ်ခမားဆိုလိုတာကသူပြောတာတွေကတချို့တစ်ဘက်ကိုပဲယုံပြီးကျန်တာတွေကိုမယုံသင့်ဘူးလို့ပြောချင်တာပေါ့ကျွန်မပြောချင်တာအဲ့ဒီတိုင်းပဲခမားရဲ့လိန်အမှုအချင်းတနည်းပြောရရင်လိန်စိတ်ဆန္ဒကင်းမဲ့ခြင်းကကျွန်တော်နဲ့မဆိုင်ပါဘူးမစစ်တင်မယ်ပီတာပြောတာအမှန်ဖြစ်နေအောင်တော့ကျွန်တော်အတွက်ဘာမှမထူပါဘူးကျွန်တော်အလုပ်တဘာဝကအရာရာတိုင်းကိုနင်းနင်းစီတော့ထိတွေ့ဖို့လိုတယ်။ဒါပေမဲ့အရာရာတိုင်းကိုတထိုင်နဲ့အကဲဖြတ်ဖို့လုံပန်းနေရင်တော့ခရီးရောက်တော့မှာမဟုတ်ဘူး။ကျွန်တော်လောက်ကလူတွေရဲ့အတွင်းရေးတွေကိုနားထောင်ရလိမ့်ရှိပါတယ်။တစ်ချိန်တည်းမှာကျွန်တော်ပါဇက်ကိုလည်းအမြဲပိတ်ထားရပါတယ်။အမှုကိစ္စနဲ့တိုက်ရိုက်မသက်ဆိုင်ရင်ကျွန်တော်အဲ့ဒီအချက်လက်တွေကိုသုံးနေမှရှိပါဘူး။ Mrs. Stemmen လည်းမျက်နှာနီးရဲသွားပြီးပီတာပြောသလိုမဟုတ်ဘူးဆိုတာရှင့်ကိုသိစေချင်တာပါ။ကွင်းလဲပခုံးကိုတွန့်လိုက်ပြီး secret တလိပ်ထုတ်ကမီးညှိလိုက်သည်။ဘလို့ပဲဖြစ်ဖြစ်အဲ့ဒါကရေးမကြည့်ပါဘူး။ကျွန်တော်စိတ်ဝင်စားတာကပီတာပြောခဲ့တဲ့တခြားအကြောင်းတွေပါ။အဲ့ဒါတွေကတော့အမှန်တွေပဲလို့ကျွန်တော်ယူဆမိတယ်။အဲ့ဒီပေါ်ခမားမြင်ကိုလည်းကြားပြရစီရော။ဟုတ်ပါတယ်။အဲ့ဒါတွေကတော့အမှန်တွေပါ။ Virginia Stemmen လဲကလထိုင်ကိုစုပ်ကင်ထားတာဖြေလျှော့ပြီးသူမညာဘက်လက်နဲ့မေးထောက်ကအတွေးနဲ့နေခဲ့သည်ထို့နောက်မရိမ့်မရိုင်းရိုးဖြောင့်သောစိတ်နေစိတ်ထားတစ်ခုဖြင့်စူးစမ်းပြေပြောသည်ပီတာကကလေးတယောက်လိုပြောတာပဲသူပြောသမျှတွေကအမှန်တွေကြီးပါပဲအဖေလို့သူအကြောင်းတစ်ခုခုပြောပါလားခမားစိတ်ထဲတင့်တော်မဲ့ထင်တဲ့အချက်တွေရှိရင်ပေါ့ပီတာရဲ့အဖေကဘော့စတန်ကစတီမင်တယောက်ပါအဲ့ဒီမိသားစုအကြောင်းရှင်းချဖို့မှာပေါ့19ရာစုကိုပြန်ကြည့်လိုက်ရင်အာနာပိုင်အတော်များများကသူတို့မိသားစုဝင်တွေပဲ Episcopal ဘုန်းကြီးတွေတာမတ်ကြီးတွေနဲ့ဟာဘတ်အဓိပတိတယောက်တောင်ပါသေးတယ်တစ်ချိန်တည်းမှာအထည်အလိမ့်နဲ့သင်းမောလုပ်ငန်းတွေကနေလဲပတ်စံတွေလှိမ့်ဝင်ခဲ့တယ်တခြားဘာတွေလုပ်သေးလဲတော့ဖျားမှာပဲသိမယ်အသေးစိတ်တွေကအရင်မကြည့်ပါဘူးရှင့်ကိုနောက်ခံအခြေအနေလေးအချမ်းဖြင့်သိရအောင်ပြောပြတာပါပီတာဖေလဲတခြားမိသားစုဝင်တွေလိုပဲဟာဘတ်ကိုတွားတက်ပြီးကတနာနဲ့ဘာသာရေးကိုလေ့လာခဲ့တယ်။သူကအဖက်ဖက်မှာထူးချွန်လာတယ်။ကဘာသစ်အမေရိကပေါ်16ရာစုနဲ့19ရာစုခေတ်ကျန်းစာလေ့လာရေးကျောင်းတွေရဲ့အထိပ္ပယ်ဖွင့်ဆိုချက်တွေပေါ်သူစာရင်းပြုစုခဲ့တယ်။ပြီးတဲ့နောက်ကိုလံဘီယာတက္ကသိုလ်ရဲ့ဘာသာရေးလေ့လာရေးဌာနမှာအလုပ်ရခဲ့တယ်။တိတ်မကြခင်မှာပဲပီတာမေကိုလက်ထပ်ခဲ့တယ်။သူ့မေအကြောင်းတော့ကျမလည်းကောင်းကောင်းမသိဘူး။ကျမဓာတ်ပုံတွေမှာတွေ့ဘူးတာတော့သူ့အမေကအရန်လှတယ်။ဒါပေမဲ့အရန်နူးညံ့သိမ်မွေ့တယ်။အပြာဖြော့ဖြော့မျက်လုံးတွေနဲ့ဖြူစွတ်တဲ့အသားရည်ကပီတာနဲ့တူတယ်။နောက်နှစ်အနည်းငယ်အကြာပီတာကိုမွေးဖွားချိန်မှာသူတို့မိသားစုက Riverside Drive ရဲ့အိတ်ခမ်းတွဲကြီးတစ်ခုမှာနေထိုင်နေခဲ့ကြတယ်။စတီမင်ရဲ့ပညာရှင်ဘဝကလည်းအောင်မြင်မှုတွေဝေစားလို့သူကသူ့ရဲ့ကျန်းကိုပြန်ရေးပြီးစာအုပ်အဖြစ်ပြောင်းလိုက်တယ်။စာအုပ်ကကောင်းလွန်တဲ့အတွက်သူ့မှာအသက်34-35နှစ်ပါမောက္ခရာထူးကိုရခဲ့တယ်။ဒီနောက်တော့ပီတာမေတည်ဆုံးသွားတယ်။တည်ဆုံးမှုနဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းမရှိခဲ့ဘူး။စတီမင်ကတော့"သူမအိနေရင်တည်ဆုံးသွားတာ"လို့ဆိုတယ်။ဒါပေမဲ့အထောက်အထားတွေအရတက်တည်တယ်လို့ယူဆရတယ်။အိတ်ဆေးတွေလွန်သွားတဲ့ပုံပဲ။ဒါပေမဲ့ဘာမှတက်တည်တော့မပြနိုင်ဘူး။သူမကိုသူတက်တာလို့ပြောတာတွေတောင်ရှိခဲ့တယ်။ဒါပေမဲ့ဒါတွေကကောလာဟာလာတက်တက်ပါပဲ။အဲ့ဒီကနေဘာမှမထွက်လာပါဘူးဖြစ်ရတဲ့ခုလုံးကိုရင်ကုန်နှုတ်ပိတ်နေခဲ့ကြတယ်အဲ့ဒီချိန်မှာပီတာကနှစ်နှစ်သားပဲရှိသေးတယ်တကယ်ပုံမှန်ကလေးတယောက်ပါပဲသူ့မိမတည်ပြီးတဲ့နောက်စတီမင်မှာသူ့သားကိုဘာမှတိတ်ပြီးဆောင်းရှောက်မှုမပေးနိုင်ခဲ့ဘူးသူနာပြုတယောက်ငားပြီးနောက်ထပ်6လနီးနီးလောက်ပီတာကိုဆောင်းရှောက်ခိုင်းခဲ့တယ်ဒီနောက်ရုတ်တရက်ကြီးသူမကိုစတီမင်ကအလုပ်ထုတ်ပြလိုက်တယ်ကျမသူ့နာမည်တော့မိတ်သွားပြီ။ Mrs. Baba လို့ထင်တာပဲ။သူမကတရားရုံးမှာလာထွက်ဆိုခဲ့သေးတယ်။ဖြစ်ပုံရတာကစတီမင်ကဒီနေ့အိမ်ပြန်လာပြီးပီတာကိုသူကိုယ်တိုင်ပဲကြီးပြင်းအောင်ဆောက်ရှောက်တော့မယ်လို့သူမကိုပြောခဲ့ပါလိမ့်မယ်။သူက
ကိုလံဘီယာတက္ကသိုလ်ကိုနှုတ်ထွက်စာတင်ပြီးသူ့သားအတွက်အချိန်အပြည့်အဝယူခြင်းလို့နှုတ်ထွက်ရပါတယ်လို့သူတို့ကိုအကြောင်းပြခဲ့တယ်။သူ့အတွက်ပတ်စံကကိစ္စမရှိဘူးလေ။ထပ်မရှာလဲရနေတာပဲမဟုတ်လား။အဲ့ဒီနောက်သူလူမြင်ကွင်းကပျောက်နေခဲ့တယ်။သူကအဲ့ဒီတက်ခမ်းမှာနေစေပဲဆိုပေမဲ့အပြင်ထွက်ခဲတယ်။ဘလို့ဖြစ်ခဲ့တယ်လဲဆိုတာဘသူမှမသိကြဘူး။ဖြစ်နေတာကကျမအထင်သူရေးခဲ့ဘူးတဲ့မယုံနိုင်စရာဘာသာရေးအတွေးခေါ်တချို့ကိုသူစပြီးယုံကြည်လာခဲ့တယ်။အဲ့ဒါကသူ့ကိုအစွန်းရောက်ဆွဲလန်းစေပြီးလုံလုံယူသွတ်သွားစေခဲ့တယ်လို့ပဲပြောရမှာပဲ။တခြားနည်းလဲပြောစရာမရှိဘူး။သူကပီတာကိုအခန်းတစ်ခန်းထဲမှာတောက်ခတ်ထားခဲ့တယ်။ပရင်းပေါက်တွေကိုပိတ်ဆို့ကာရန်ပြီးသူ့ကိုအဲ့ဒီထဲမှာ6နှစ်တိတိထားခဲ့တယ်။စဉ်းစားကြည့်ပါဦး။မစ္စတာအော့စတာ6နှစ်တောင်မှကလေးဘဝတစ်လျှောက်လုံးကအမောင်ထဲမှာကဘာကြီးနဲ့အဆက်ပြတ်ပြီးတယောက်တည်းထိကျန်နေခဲ့ရတယ်။တခါတည်းရိုက်နှက်တဲ့အခါကလွဲလို့လူရဲ့လူရောင်ကိုမတွေ့ခဲ့ရဘူး။အဲ့ဒီစံတတ်မှုရဲ့အကျိုးဆက်ရလဒ်တွေအကုန်လုံးကိုကျမမြင်ခဲ့ရတယ်။အရန်ကိုဆူဆူရွရွရဲရဲဆက်ဆက်ထိခိုက်ခဲ့တယ်ဆိုတော့ကျမပြောနိုင်တယ်။ဒီနေ့တွေ့ရတဲ့ပီတာကအကောင်းဆုံးအနေထားမှာတွေ့ရတာပါ။ဒီဆင့်ရောက်ဖို့73နှစ်လုံးလုံးအချိန်ယူကြိုးစားခဲ့ရတယ်။ဒီအတွက်သူ့ကိုပြန်ပြီးထိခိုက်မဲ့ကိစ္စမျိုးကိုကျမခွင့်မပြုနိုင်ဘူး Mrs. Stimmel လည်းခဏနားပြီးအသက်ကိုဝါအောင်ရှူနေခဲ့သည်သူမမှာကြောင်နှကန်းပေါ်တွင်ကြာလူစဲစဲအနေထမ်းလျှောက်နေသလိုမျိုးကွင်းခံစားလိုက်မိသည်နောက်ထပ်စကားလုံးတစ်လုံးတော့ပြောလိုက်ရင်ပဲသူမအောက်ကိုထိုးချသွားဖို့ရှိနေခဲ့သည်သူအခုပြောမှဖြစ်တော်မည်မဟုတ်ရင်စကားစပြတ်သွားတော်မည်ပီတာကိုနောက်ဆုံးဘလို့တွေ့သွားကြလာလဲသူမေးလိုက်သည်သူမမစိတ်တင်းကြပ်မှုတချို့ရော့သွားခဲ့ပုံပဲ။တက်ပြင်းကိုကြေကြေလောင်လောင်ချလိုက်ပြီးကွင်းရဲ့မျက်လုံးကိုစိုက်ကြည့်နေခဲ့သည်။မိလောင်မှုတစ်ခုဖြစ်သွားခဲ့တယ်။မတော်တဆလားတမင်ရှို့တာလား။ဘသူမှမသိဘူး။ခမရဘလို့ထင်လဲ။ကျမထင်တာကစတီမင်ကသူ့ရဲ့သူ့တေသနာကိုလုံနေလိမ့်မယ်။သူ့ရဲ့မှတ်တမ်းမှတ်ရာတွေကိုလည်းအဲ့ဒီမှာထိမ့်သိမ့်ထားခဲ့လိမ့်မယ်။နောက်ဆုံးသူစမ်းတမှုမအောင်မြင်ဘူးဆိုတာတဖြည်းဖြည်းသဘောပေါက်လာပါလိမ့်မယ်။သူလှုပ်ခဲတာတွေအတွက်နောင်တရသွားတယ်လို့ကျမမပြောဘူးနော်။ဒါပေမဲ့သူ့ကိုယ်ပိုင်သတ်မှတ်ချက်တွေနဲ့ပဲဖြစ်ဖြစ်သူ့ရဲ့မအောင်မြင်မှုကိုသူသိမှာပဲ။အဲ့ဒီညမှာသူ့ကိုယ်သူဆတ်ဆုပ်ယွန်ရှာမှုအမြင့်ဆုံးရောက်ရှိပြီးသူ့စာရန်တွေကိုမီးရှို့ဖို့ဆုံးဖြတ်ခဲ့လိမ့်မယ်။ဒါပေမဲ့မီးကမထိန်နိုင်ပဲအခန်းတစ်ခုလုံးလောင်သွားခဲ့တယ်။ကံကောင်းတာကပီတာကဟိုးအဆွန်ဆုံးအခန်းမှာရှိနေတဲ့အတွက်မိသက်သမားတွေကအချိန်မီကယ်ဆယ်နိုင်ခဲ့တယ်။ဒီနောက်ကအဲ့ဒီကိစ္စကလာပေါင်းများစွာကြာခဲ့တယ်။စတီမင်ရဲ့စာရန်တွေကမီးလောင်ရာပါသွားတဲ့အတွက်အထောက်ထားခံခံမှမှမရှိတော့ဘူး။တစ်ဖက်မှာလည်းပီတာရဲ့အခြေအနေသူ့ကိုတော့ခတ်ထားတဲ့အခန်းပရင်းပေါက်တွေကိုပိတ်ထားတဲ့ကြောက်စရာပုတ်ကြီးတွေကလည်းရှိနေပြန်တယ်။နောက်ဆုံးတော့ရဲကအမှုတွေကိုတင်လိုက်တော့စတီမင်ဟာတရားရုံးကိုရောက်ရတော့တယ်တရားရုံးမှာဘလို့ဖြစ်သွားလဲစတီမင်ကိုယူနေပြီလို့သတ်မှတ်ပြီးအဝေးကိုပို့လိုက်တယ်ပီတာကတော့သူ့ကိုလည်းစေယုံပို့လိုက်တယ်လွန်ခဲ့တဲ့နှစ်နှစ်ကအထိသူအဲ့ဒီမှာနေခဲ့ရတယ်အဲ့ဒီမှာခမရနဲ့တွေ့ရလားဟုတ်တယ်စေယုံမှာတွေ့တာဘယ်လိုပဲပုံနဲ့ကျမကစကားပြောစွမ်းရည်ချို့တဲ့သူတွေကိုကူတာတယ်လို့ကျမသူ့ကို၅နှစ်လုံးလုံးနေ့စဉ်လေ့ကျင့်ပေးခဲ့ရတယ်ကျွန်တော်ဆက်စုတာတော့မဟုတ်ပါဘူး။ဒါပေမဲ့ခမရတို့ဘယ်လိုများလက်ထက်ဖြစ်ကြတာလဲ။ပြောရရင်ခက်ရှုပ်ရှုပ်ပဲ။ခမရကျွန်တော်ကိုပြောချင်ရလားမသိ။ကိစ္စမရှိပါဘူး။ဒါပေမဲ့ရှင်းနားလည်လိမ့်မယ်လို့ကျမမထင်ဘူး။နားလည်အောင်စူးစမ်းကြည့်ဖို့ပဲရှိတာပဲ။ကောင်းပြီလေ။အရှင်းဆုံးပြောရရင်သူ့ကိုစေယုံမှာနေရတဲ့ဘဝကလွတ်ပြီးပုံမှန်ဘဝမှာနေခွင့်ရဖို့ဒီနည်းကအကောင်းဆုံးပဲမဟုတ်လား။ခမရသူ့ကိုဥပဒေကြောင်းအရအုတ်ထင်းသူအဖြစ်ရှောက်ထားလို့ရတာပဲလေလှုပ်ထုံးလှုပ်နှီးတွေကအရန်ရှုပ်ထွေးတယ်ဒီပြင်ပီတာကလည်းကလေးမဟုတ်တော့ဘူးလေခမရဘက်ကကြည့်ရင်အရန်အနစ်နာခံလိုက်တယ်လို့ဖြစ်မနေဘူးလားမဖြစ်ပါဘူးကျမဒီမတိုင်ခင်ကတစ်ချိန်အိမ်အောင်ကြာဘူးပါတယ်တကယ်ဝိဒုက္ခတစ်ခုပါပဲကျမအဲ့လိုမျိုးထပ်မကြုံကျင်တော့ဘူးပီတာနဲ့ကြတော့ကျမမှာဘလို့ပဲဖြစ်ဖြစ်ရှိရချက်ကလေးရှိသေးတယ်ဆိုရမှာပေါ့စတီမင်ကိုလွတ်ပေးလိုက်ပြီဆိုတာအမှန်ပဲလား
ne pya nyet ni buraji ko tu yaw la le me khmyar ga tu pita si la ma be lo chin ne paw a ra khan sa mu tat tat be la da ma ma ho a thaut tha ta song ti ya shi lo la na myo lo me lo nge de ne ne ga tu lo steaming ko lut pho be da mae tu ga pita si sa da song pho lai de jama le a ri sa ko a na pai ni lat ko a lai de ti naw do tu lo ga tu ko lut pho ma phet nai de bu so bi song phet khe ja de ဘလုံးစာမျိုးမို့လို့လဲယူနေတဲ့စာပါသူကပီတာကိုနှက်ဆိုးလေးလို့သမုတ်တယ်တနည်းနည်းမှာသူ့ကိုဆုံးမမယ်လို့ရေးထားတယ်ခမည်းမအဲ့ဒီစာရှိသေးလားကျမလွန်ခဲ့တဲ့နှစ်နှစ်ကပဲရဲကိုအပ်လိုက်တယ်မူဘွားကောရှိလားဝမ်းနေပါတယ်ရှင့်တွေ့အရေးကြီးလို့လားကြီးကျင်ကြီးနိုင်တယ်ရှင်လို့ချင်းရင်မူဘွားတစ်ဆောင်တော့ရှင့်တွေ့တောင်းပေးပါမယ်အဲ့ဒီနောက်တော့နောက်ထပ်စာရီမရတော့ဘူးထင်ပါရဲ့နောက်ထပ်စာရီမရတော့ပါဘူးအခုတော့သူတို့ကစတေမင်ကိုလွတ်ပေးဖို့တင့်ပြီလို့ယူဆကြတယ်ဒါကတရားဝင်ဆုံးဖြတ်ချက်ပဲကျွန်မလည်းသူတို့ကိုဘလို့မှမတားနိုင်ဘူးဒါပေမဲ့ကျွန်မထင်တာကစတေမင်ကသင်ခန်းစာရသွားခဲ့ပုံပဲစာရီနဲ့ချင်းချောင်းနေခဲ့ရင်သူ့ကိုလွတ်ပေးအောင်မှမဟုတ်ဘူးဆိုတာသူ့သဘောပေါက်သွားတယ်လေဒီတော့ခမည်းကစိုးရိမ်နေတော့မယ်ပေါ့အမှန်ပဲဒါပေမဲ့ statement ဘလို့ကြံစီထားတယ်လဲဆိုတော့ခင်ဗျားမသိဘူးပေါ့ဟုတ်တယ်မသိဘူးဒီတော့ကျွန်တော်ကိုဘလို့လှုပ်စေချင်တာလဲကျမကရှင့်ကိုသူ့ကိုဂယုတဆိုင်စောင့်ကြည့်စေချင်တယ်သူဘာတွေကြံစီနေတယ်လဲဆိုတာရှင့်ကိုဖော်ထုတ်စေချင်တယ်သူ့ကိုပီတာနဲ့ဝေးရမှာရှိနေဖို့ရှင့်ကိုလှုပ်ပေးစေချင်တယ်တနည်းအားဖြင့်နောက်ရောက်ခံလိုက်တဲ့အလိုမျိုးပေါ့အဲ့လိုမျိုးပါပဲကျွန်တော်အနေနဲ့စတီမင်ကိုဒီအဆောက်အအုံနဲ့မလောက်အောင်တော့မတားနိုင်ဘူးဆိုတာခမရနားနယ်လိမ့်မယ်ထင်တယ်။ကျွန်တော်လုပ်နေတာကခမရတို့ကိုကြိုတင်တတိပေးဖို့ပဲ။ကျွန်တော်သူနဲ့အတူဒီကိုလိုက်လာလို့ရအောင်လုပ်နိုင်တယ်။ကျွန်မနားလဲပါတယ်။တစုံတရာကာကွယ်စောင့်ရှောက်မှုရရင်ပြီးတာပါပဲ။ကောင်းပြီ။ခမရနဲ့ဘလောက်ကြာတခါဆက်သွယ်ရမှာလဲ။ရှင်ကျွန်မကိုနေ့စဉ်အစီရင်ခံစေခြင်းနဲ့ညပိုင်း10နာရီနဲ့17နာရီကြာတယ်လီဖုန်းနဲ့ပဲဖြစ်ဖြစ်ပေါ့။အပမ်းမကြည့်ပါဘူးတခြားမေးစရာရှိသေးလားမေးခွန်းနည်းနည်းထပ်မေးပြစေရောဥပမာစတေမင်နတ်ဖြန်ညက်နေဘူရာကြီးကိုလာမယ်ဆိုတာခမည်းဘလို့သိတာလဲကျွန်တော်စိတ်ဝင်စားတယ်သိအောင်လှုပ်ထားဖို့ကကျမလှုပ်ပဲလေမစ္စတာအော့စတာဒီတိုင်းကကျမကိုပုံအပ်ထားရင်ကျမဖို့အကြီးအကျယ်ပေးဆက်ရမှာပေါ့စတေမင်ရောက်လာတော့မှနောက်ရောက်ခံမလိုက်ရင်သူ့ကိုအလွဲတကူမျက်ခြေပြတ်သွားတော့မှာပေါ့ကျမအဲ့ဒီလိုမဖြစ်စေချင်ဘူးသူဘယ်ထားနဲ့ပါလာမှာလဲ6နာရီ42မိနစ်ပေါ့ကက်စီကလာတဲ့ယထာခမ ्या မှာစတေမင်ရဲ့တက်ပုံရှိမယ်ထင်တယ်ဒါပေါ့ရှိတာပေါ့ပီတာနဲ့ပတ်သက်ပြီးမေးချင်သေးတယ်ခမ ्या သူ့ကိုဘာကြောင့်မို့ဒီကိစ္စတွေအားလုံးအူအူဖြားဖြားတန်တော်ဦးတင်ထားရတာလဲတိတ်တိတ်လေးလှုပ်ရင်ပိုမကောင်းဘူးလားကျမလည်းလှုပ်ချင်ပါတယ်ဒါပေမဲ့သူ့ဖေကိုလွတ်လိုက်တဲ့အချိန်ဖုန်းဝင်လာတဲ့အချိန်မှာသူကတခြားဖုန်းခွဲတစ်ခုကနေနားထောင်နေခဲ့တယ်။ကျမလည်းဘလို့မှမတတ်နိုင်တော့ဘူး။ပီတာကအရန်ကောင်းပါတယ်။သူ့ကိုမလိမ်တာအကောင်းဆုံးပဲလို့ကျမနားလည်ထားတယ်။နောက်ဆုံးတစ်ခုမေးမယ်။ခမည်းကိုကျွန်တော်စီဘယ်သူညွှန်လိုက်တာလဲ။ Mrs. Savitra ရဲ့ယောက်ျား Michael ပဲ။သူကရဲသားလုပ်ခဲ့ဘူးတယ်။သူ့လိလကြီးတဲ့အခါဒီလိုကိစ္စမျိုးမှာဒီမျိုးမှာရှင်အတော်ဆုံးပဲလို့သူတွေ့ရတယ်။ကျွန်တော်ကအချောက်တိုက်နာမည်ကြီးတာဖြစ်မှာပါမစ္စတာအော့စတာခုကျမရှင့်ကိုအခဲခက်ကြည့်ရသလောက်ကျမတို့လူရွေးမှန်နေဆိုတာသိကြပါတယ်ကွင်းလဲဒါသူ့ကိုပြန်ဖို့စကားဆရာပဲလို့မှတ်ယူပြီးစိတ်သက်သာသွားသည့်အနေဖြင့်ခြေထောက်တွေကိုဆန့်လိုက်သည်သူထင်ထားတာထက်ပိုပြီးအဆင်ပြေသွားခဲ့သည်ထို့ပေမဲ့ခေါင်းနဲ့ကိုယ်တွေကကြိုက်ခဲနာကျင်ပြီးမောပန်းနွမ်းနယ်မှုကိုခံစားလိုက်ရသည်ဒီလိုမျိုးမကြုံတာနှစ်နှစ်ချီကြာခဲ့ပြီဖြစ်သည်သူသာဆက်ပြီးနေအောင်မည်ဆိုလျင်သူဤတကိုရီခံစားမှုတွေအကုန်လုံးဖွင့်ဟမိတော့မှသိကြသည်ကျွန်တော်ကြီးကတရက်ဒေါ်လာ100နဲ့ကုန်ကြမ်းစစ်အားလုံးပေါင်းပါအလုဆတင်တဲ့အနေနဲ့ကြိုတင်ငွေလေးများပေးထားနိုင်ရင်ကောင်းမလားလို့ဆိုလိုတာကခမည်းနဲ့ကျွန်တော်နဲ့ကြားကကိစ္စမှန်တဲ့များကိုထိတ်တန့်လျှို့ဝှက်အနေနဲ့ထိမ့်သိမ်းထားပေးမယ်လို့ပြောချင်တာပါဗာဂျီးနီးယားစတေမင်ကပြုံးသည်သူမဘာသာစိတ်ထဲကဟာတာကိုသဘောကျလိုပဲလားအတိတ်ပဲနှစ်ခွထွက်သည့်
သူ့ရဲ့နောက်ဆုံးစာကြောင်းကိုပဲတုံ့ပြန်တာလားတော့မသိတကယ်တော့အဲ့ဒီနောက်ပိုင်းနေ့ရက်တွေရက်သက်တပတ်တွေမှာကြုံခဲ့ရသမျှအားလုံးကိုင်းဖို့ဘာမှရှိရတာမရှိခဲ့ရှင်ဘလောက်ယူထားမလဲသူမကမေးသည်ကိစ္စမရှိပါဘူးခမရပေးခြင်းတလောက်ပေးပါ900ဆိုရင်ကောအတိုင်းထက်လွန်ပါပဲဗာဂျီးနီးယားစတေမင်ကမတ်တက်ရက်ပြီးကွင်းပတ်လှည့်ပြုံးကပြောလိုက်သည်ကောင်းပြီကျွန်မချက်စာအုပ်သွားယူလိုက်အောင်မေပီတာဖေရဲ့တပ်ပုံနဲ့ယူခဲ့မယ်ဘယ်မှာထားသလဲကျွန်မမှတ်မိသေးတယ်ထင်ပါရဲ့ကွင်းကသူမကိုကျေးဇူးတင်ကြောင်းပြောပြီးစောင့်နေပါမယ်ဟုပြောလိုက်သည်သူမထွက်သွားတာကိုကြည့်ပြီးသူ့စိတ်ထဲနောက်တစ်ချိန်သူမရဲ့အဝိမဲ့ခန္ဓာကိုဘလို့များရှိမလဲတွေးကြည့်မိပြန်သည်သူမဟာတနည်းနည်းနဲ့သူ့ရင်ခွင်ထဲဝင်လာဖို့ရှိသလားဒါမှမဟုတ်သူ့စိတ်ကပဲသူ့ကိုပြန်ဖြတ်စည်းနေတာလားမသိသူလဲသူ့ဤစင်ကျင်သုံးသပ်မှုကိုရွှေ့ဆိုင်းပြီးနောက်မှပဲဒီအကြောင်းပြန်တွေးတော့မည်ဟုဆုံးဖြတ်လိုက်သည်ဗာဂျီးနီးယားစတေမင်ကအခန်းထဲပြန်ဝင်လာပြီးပြောလိုက်သည်ဒီမှာချက်လက်မှတ်ကျွန်မရေးထားတာတွေမှန်ရလားကြည့်ပါဦးဟုတ်ကဲ့ဟုတ်ကဲ့သူလည်းချက်လက်မှတ်ကိုစီရင်ပြောလိုက်သည်အားလုံးကပြောစရာမရှိသူမှာသူဤပါနက်မှုအပေါ်ပီတိဖြစ်မိသည်ချက်လက်မှတ်ကပေါ်လ်အော့စတာနာမည်နဲ့ဒီတော့ကွင်းကိုလိုင်စင်မရှိဘဲအလွတ်ဆုံးသောအယောင်ဆောင်မှုနဲ့တရားစွဲလို့မရထို့ပြင်သူ့စိတ်ထဲမှာဒီအလုပ်ပေါ်တဲတဲကွက်ကွက်ဖြစ်သွားသည့်အတွက်လေပဝင်ကြသွားမိသည်သူ့အနေနဲ့ဒီချက်လက်မှတ်ကိုငွေသားအဖြစ်ပြောင်းမထုတ်နိုင်လေကိစ္စမရှိသူဒီအလုပ်ကိုငွေကြီးအတွက်လုပ်နေတာမဟုတ်မှန်းနားလည်သွားခဲ့သည်သူ့ချက်ကက်ရင်ဘတ်ရှိအိတ်ထဲချက်လက်မှတ်ကိုရှော့ထည့်လိုက်သည်ပုံကနည်းနည်းဟောင်းနေတာတော့ sorry ပဲဒီမှာရေးထားတဲ့နေစွဲအရာတော့လွန်ခဲ့တဲ့အနှစ်20ကပုံပဲကျမလည်းဒါပဲရှာလို့တွေ့တော့တယ်ကွင်းလင်းဓာတ်ပုံတွေကစတေမင်ဤမျက်နှာကိုတခုခုများလင်းပွင့်တိမြင်လာမလားမျောလင်းချက်နဲ့ကြည်လိုက်သည်သူဤမသိစိတ်ထဲကတိထားသမျှနဲ့ဒီလူကိုရုတ်တရက်နားလည်လာမလားအတွေ့နဲ့တိုးတော့ဓာတ်ပုံကသူ့ကိုဘာမှမပြောနိုင်လူတယောက်ရဲ့ဓာတ်ပုံတပုံဆိုတာကလွဲလို့ဘာမှမပြောနိုင်သူမှနည်းနည်းကြာကြာကြည်လိုက်ပြီးဒါဘသူမဆိုဖြစ်နိုင်တာပဲဟုကောက်ချက်ချမိတော့သည်ကျွန်တော်အိမ်ရောက်မှတည်တည်ကြာကြာကြည့်ပါအောင်မယ်သူကချက်လက်မှတ်ထည့်သည့်အိတ်ကတဲ့ဓာတ်ပုံကိုထည့်ပြီးပြောလိုက်သည်ဒီကြားထဲကနှစ်ကာလတွေကိုထည့်ထွက်ပြီးမှန်းကြည့်ရင်တော့မနှက်ပြန်ဘူးတာမှသူ့ကိုမှတ်မိမှသိကြပါတယ်ကျမလည်းဒီလိုပဲထင်ပါတယ်ဒီကိစ္စကအရန်ကိုအရေးကြီးတဲ့ကိစ္စပါကျမရှင်ကိုအားကိုးပါတယ်မစိုးရိမ်ပါနဲ့ကွင်းကပြောလိုက်သည်အခုအထိကျွန်တော်လိုက်တဲ့အထဲမှာမောင်မြင်တဲ့အမှုမရှိသေးဘူးသူမလည်းသူ့ကိုတကားအထိလိုက်ပို့သည်ထိုနေရာတွင်စက္ကန့်အတော်ကြာရက်ပြီးတခုခုပဲထပ်ပြောရမလားကုတ်ပိုင်းလိုပဲတန်းပြောရတော့မလားမသိနဲ့သူတို့မှာအတန်တိတ်နေခဲ့ကြသည်ထိုအချိန်ပိုင်းလေးတွင်ဗာဂျီးနီးယားစတေမင်ကရုတ်တရက်ကွင်းပခုံးကိုတိုင်ဖက်ပြီးတက်မတ်စွာနမ်းလိုက်သည်သူပါဇက်တဲ့သူမရှာကိုထဲ့သွင်းမှွေနောက်လို့ကွင်းမှာရုတ်တရက်အာအာတင့်လုံးလှသဖြင့်သူမှာဘာအရသာမှတော့မခံစားနိုင်သူအသက်ပြန်ရှူနှံသည့်အချိန်မှာတော့မစ္စစ်စတေမင်ကသူနဲ့လက်တကန်းအကွာကနေရက်ပြီးပြောသည်ဒါပီတာပြောတာမဟုတ်ကြောင်းသက်သေပြတာရှင်ကျမကိုယုံကြည်နေဖို့အရန်အရေးကြီးတယ်မဟုတ်လားကျွန်တော်ခမားကိုယုံပါတယ်တကယ်လို့များကျွန်တော်ခမားကိုမယုံကြည်ဘူးဆိုရင်လည်းကိစ္စတော့မရှိပါဘူးကျမကရှင်ကိုကျမဘာလုပ်နိုင်တယ်လဲသိစေချင်တာပါကျွန်တော်အခုကောင်းကောင်းသိပြီလို့ထင်ပါတယ်သူမကသူ့ညာဘက်လက်ကိုလက်နက်ဖက်နဲ့ယူပြီးနမ်းလိုက်သည်ကျေးဇူးပဲမစ္စတာအော့စတာဒီကိစ္စကိုရှင်းမဲဖြေရှင်းပေးနိုင်မယ်ဆိုတာကျွန်မသိတယ်သူလည်းသူမကိုနောက်ညဖုန်းဆက်ပါမည်ဟုကတိပေးလိုက်သည်ထို့နောက်တကားမှထွက်ခါဓာတ်လီကားနဲ့အောက်ထက်ကိုဆင်းအဆောက်အုံထဲကထွက်လာခဲ့မိသည်သူလမ်းမပေါ်ရောက်တော့တကောင်ကျော်နေခဲ့ပြီအခန်းလေးကွင်းမှာပီတာစတေမင့်လိုအဖြစ်မျိုးအရင်ကကြားခဲ့ဘူးသည်ပြီဖုံးကချခဲ့ပြီဖြစ်သောသူဘွားဤအတိတ်နေတွေမှာအာဗီညွန်ကလူရိုင်းလေးအကြောင်းရေးထားသည့်စာအုပ်ကိုသူတုံးသက်ချက်ရေးခဲ့ပူသည်ထိုချိန်ကသူ့သားကိုမွေးပြီးစဤကိစ္စနဲ့ပတ်သက်ပြီးသူသူ့တေသနာလုပ်ခဲ့သည်သူမှတ်မိသလောက်ဤကဲ့သို့စံသက်မှုမျိုးကိုအအူးဆုံးရေးခဲ့သည်မှာဟီရိုဒိုတက်ဖြစ်သည် BC 900ခန့်ကအီဂျစ်ဖာရိုဘီယံဖမ်တစ်ကတိမွေးကင်းစာကလေးနှစ်ယောက်ကိုတီးတန့်ခွဲထားပြီးအစီကံများကို
သူတို့ရှေ့တွင်စကားတစ်ခေါက်မှမဟုတ်အမိန့်ထုတ်ထားခဲ့သည်ခိုင်လုံစိတ်ချရမှုအရာတွင်နာမည်ဆိုဖြင့်ကြော်ကြားသည့်ရာဇဝင်ဆရာဟီရိုဒိုတက်၏အဆိုအရသူကလေးများသည်အလုပ်အလျောက်စကားပြောနိုင်လာကြပြီးသူတို့ပါဇက်ကပထမဆုံးထွက်သည့်စကားလုံးမှာဖာရိုတို့၏ပေါမုံကိုခေါ်သည့်စကားလုံးဖြစ်သည်ဟုဆိုသည်အလက်ခက်တွင်လည်းရောမအင်ပါယာအရှင်ဒုတိယမြောက်ဖရက်ဒရစ်ကအီစတန်မှုကိုပင်ထပ်ပြီးလုပ်
ညှော်လင့်ခဲ့ကြသည်တိုးတော်လဲကလေးတွေခမစကားတလုံးမှမပြောနိုင်ခင်တည်ဆုံသွားခဲ့ကြသည်နောက်ဆုံးအဖြစ်ပြက်အနေဖြင့်16ရာစုအစောပိုင်းတွင်စကော့တလန်ဘီယံစရုပ်ထားမြောက်ဂျေမီကဤသို့တည်ထန့်ခွဲထားသောစကော့ကလေးငယ်များဟီဘရူးစကားကိုအပြန်စားပြောနိုင်ကြသည်ဟုထပြီးကြေညာသည်ဤသည်မှာလဲလှည့်စားချက်တစ်ခုမျှသာဖြစ်ကြောင်းတန်တရားဖြစ်เสียရမရှိတည်ယူသံများနှင့်သဘောတရားသမားများသာဤကြောင်းအရာကိုစမ်းသပ်ကြသည်မဟုတ်မွန်တိန်ကဲ့သို့အကျိုးသင့်အကြောင်းသင့်တွေးနိုင်ပြီးစစ်စစ်တက်သည့်လူမျိုးပင်ဤအကြောင်းကိုအလေးအနက်ထားကသူဤထင်ရှားလာသည့်အစေ Apology for Raymond Sapon တွင်အောက်ပါအတိုင်းရေးသားခဲ့သည်ပတ်ဝန်းကျင်အတိုင်းဝိုင်းနှင့်ဝေးကွာပြီးလုံးဝအထူးကျန်ကြီးပြင်းလာရတဲ့ကလေးတယောက်ဖို့သူ့အတွေ့တွေကိုဖော်ပြစရာစကားတစ်မျိုးတော့ရှိမယ်လို့ယုံကြည်မိတယ်ဒါကလည်းစမ်းသပ်ဖို့မလွယ်ပါဘူး။နောက်ပြီးတဘာဝကြီးကတခြားတရိတ်ဆန်တွေကိုပေးခဲ့တဲ့ဒီအမွေနှစ်ကိုကျွန်တော်တို့ကြာမှမပေးဘူးဆိုတာလဲယုတ်တိမတန်လာဘူး။ဒါပေမဲ့လည်းဒီကလေးဘလို့စကားမျိုးကိုပြောမလဲဆိုတာယခုအထိမသိနိုင်သေးဘူး။မှန်းဆပြီးပြောနေကြတာတွေကလည်းအမှန်တကယ်ဟုတ်ပုံမရဘူး။ဤကဲ့သို့စမ်းသပ်မှုများပြင်လူတွေနှစ်မတော်တဆကင်းကွာသွားသည့်အဖြစ်မျိုးတွေလည်းရှိပါသည်။တော်ရဲပျောက်ဆုံးသွားသည့်ကလေးငယ်တွေကျုံးမော်တွင်တောင်တင်နေရသည့်သင်္ဘောသားတွေဝမ်ဘလွေ၏ဆောင်းရှောက်မှုဖြင့်ကြီးပြင်းလာခဲ့သည့်ကလေးတွေနှိမ့်ဆက်ညှဉ်းပန်းမှုတွင်တာယာတက်သောစိတ်ရောဂါတဲ့မိဘများ၏တော့ခတ်ပိတ်လာမှုကရင်တိုင်တွင်တန်ကြိုနှင့်ချီခံရမှုဗီဒိုတွေရိုက်နှက်ထည့်ထားမှုအကြောင်းမင်းမင်းရရမရှိပဲနှိမ့်ဆက်မှုစသည်တို့ကြုံရသည့်ကလေးငယ်တွေစသဖြင့်ကွင်းမှာဤကဲ့သို့သောဇလန်းမျိုးတွေအများအများဖတ်ခဲ့ရသည်စကော့တင်မောသားအလက်ဇန်ဒါစကော့သူကိုရောဘင်ဆန်ခရူဆို၏ပုံတူဟုတချို့ကထင်ကြသည်အလက်ဇန်ဒါစကော့မှာချီလီကမ်းခြေရှိကျွန်းတကျွန်းတွင်၄နှစ်ကြာတယောက်တည်းနေရခဲ့ရသည်1908ခုနှစ်တွင်သူကိုကယ်ဆယ်သည့်တင်မောကပတန်၏အဆိုအရသူမှာဘာသာစကားအတော်များများမိကုံသည့်အတွက်သူကိုနားလည်ဖို့အတော်ကြိုးစားခဲ့ရသည်ထို့နောက်အနှစ်20ပင်မရှိသေးဂျာမန်မြို့ငယ်ဟမ်မလင်း၏အပြင်ဘက်တော်အုပ်တွင်ကိုလုံတီနှင့်စကားပြောတတ်သည့်14နှစ်သားအရွယ်ဟန်နိုဗာကပီတာရော့ဖ်ဟန်နိုဗာကိုတွေ့ခဲ့ကြပြန်သည်သူကိုပထမမြောက်ဂျော့ချ်၏အထူးဆောင်ရှောက်မှုဖြင့်အင်္ဂလန်တရားရုံးသို့ခေါ်လာခဲ့ကြသည် Swift နှင့် Defoe တို့နှစ်ယောက်သူကိုကြည်ခွင်ရခဲ့ကြပြီး1926တွင် Defoe ၏လက်ကမ်းစာဆောင် Mere Nature Delineated ကိုထုတ်ဖြစ်စေခဲ့သည်သို့တော်လည်းပီတာကစကားပြောတင်ဖို့လုံးဝမကြိုးစားခဲ့လာတန်ကြသည့်အခါသူကိုသူ့တိုင်းပြည်သို့ပြန်ပို့ပြီးထိုမှာပဲသူ့အသက်80အထိနေသွားခဲ့သည်လိင်ကိစ္စပတ်စံကိစ္စတခြားလောကီကိစ္စတွေအကုန်လုံးကိုစိတ်ဝင်စားမှုမရှိပဲနေသွားခဲ့သည်အာဗီညွန်ကလူရိုင်းလေးဖစ်တာကိုတော့1800ခုနှစ်တွင်တွေ့ရှိခဲ့ကြသည်ဒေါက်တာအီတာဤစိတ်ရှည်မှုနှင့်ဂယုတဆိုင်အပင်မှန်းခံမှုကြောင့်သူ့မှာစကားနည်းနည်းပပတော့သင်ယူနိုင်ခဲ့သည်သို့တော်လည်းကလေးတယောက်အစင်မှဘယ်တော့မှမတတ်နိုင်ခဲ့ဖစ်တာထက်လူသိများသည့်ကကက်စပါဟော့ဆာသူက1882ခုနှစ်တွင်နူရင်ဘတ်မှထွက်ပေါ်လာခဲ့သည်ကြောင်ကြောင်ကြာကြာအဝတ်အစားတွေနှင့်အတိတ်ပဲပါသည့်အတန်မျိုးထွက်ခဲလာသည်သူမှာသူ့နာမည်သူရေးထက်တော်လဲတခြားအရာတွေမှာတော့ဝေကင်းစားကလေးလိုပဲပြုမူတတ်သည်သူကိုမြို့ကပဲစောင့်ရှောက်ပြီးမြို့ကန်ဆရာတယောက်နှင့်ဂယုတဆိုင်ထားပေးတော်လဲသူကကျမ်းမြင့်ပေါ်မှာအယုတ်မြင်းတွေနဲ့ပဲအချိန်ကုန်နေခဲ့သည်ပေါမိုးနှင့်ရေပဲစားတော့သည်ကက်စပါမှာညီတို့မျှမဖွင့်ပြိုးလာခဲ့သူကအကောင်းဆုံးမြင်းစည်းသမားတော့ဖြစ်လာသည်သူမှာတတ်တတ်ရရနေဖို့ပဲစိတ်မှဆွဲနေပြီးအဖြူနှင့်အနီရောင်တွေအပေါ်အယံတက်မှတ်သည်ထူးခြားလှသည့်မှတ်ဉာဏ်ကိုပိုင်ဆိုင်ထားပြီးအထူးသဖြင့်နာမည်နှင့်မျက်နှာတွေကိုကောင်းကောင်းမှတ်မိသည်သူကအိမ်ထဲမှာပဲနေချင်ပြီးဟန်နိုဗာကပီတာကဲ့သို့ပင်ဆူရှသည့်အလင်းရောင်ကိုရှောင်သည်လင်ကိစ္စနဲ့ငွေကြေးကိုလုံးဝစိတ်ဝင်စားဖို့မပြအတိတ်ကိုတဖြည်းဖြည်းပြန်မှတ်မိလာသည့်အခါ
Mong mê nị di jam yamo, nè gala a doja, a chain gong song gay arago, bian tri yala midi. Tugo zagama biobe, a sabe la la jui di lutiago, tri yala di. Ido puin happy, temecha, Gaspama, banjan de curin, a mi mati lutia e, danin tojengo, kangayadi. Isalandu nim patapi, quen senza nigera, nè nè chige baby. Galeri jang payadima, tupo, a long a man na jamidi. A to the pin. Widana Kanzangayadi, and they said Kangayadi, Juemelkin, the Songayadi, Kaliritra, do Kanzayadi. A gay statement da, Daga and Tadi Lulu, do Piazigedi Kaligo, do Goran Doka Bibu Lara, so in Pien, do Dasi Yabimi, do Nene, do Dago, Pianchen on Matan and Dole, and Nezono, a Chatiago Mateo, Gagwe B Nambadi. Digesaga Akuro, do to account a pogwin, Jala Kabibi. A coolo lambo ma jene yin, tu me si derin, a te e janga, a meso de coolo, bola kedi. Tuma, tu da e a long teta di a con ego, duene midi. Aduba chadi nega, yejirego, chale dago, tu mien kayadi. Da, a tijan gengua jeme. Tuku tu pio midi. Da, sen yin jeme. Matanai, tu da e namegale, bita pianegedi. ခန်းကခုနှစ်ဆက်နှစ်လမ်းနဲ့မဒီဆန်ရိတ်တာတောင်းမှသူတက္ကစီကိုလမ်းတလိုက်သည်။ပန်းချံအနောက်ဘက်မှဖြတ်မောင်းရင်ကားပရင်းကနေအပြင်ကိုသူကြည့်လိုက်သည်။ပီတာစတေမင်တယောက်လေနဲ့အလင်းရောင်အော်တွင်လမ်းလျှောက်ရင်းတွေ့ခဲ့တာဒီပင်တွေပဲလားမသိ။ပီတာအနေနဲ့သူတွေ့တာတွေကိုပဲတွေ့ခဲ့တာလား။ဒါမှမဟုတ်ကဘာကြီးကပဲသူ့အတွက်တမျိုးတစ်ပုံဖြစ်နေသလား။အကယ်၍တပင်ကတပင်မဟုတ်ရင်တခြားဘာများ
ောင်နေတာသတိပြုမိလိုက်သည်ဒီမနေ့မနေ့စာစားပြီးကလေးကသူဘာမှမစားရသေးပီတာစတေမီ၏အခန်းတွင်လျင်မြန်စွာအချိန်ကုန်ဆုံးခဲ့ပုံကိုသူအံ့အားသင့်နေမိသည်သူကြွက်ကြည့်လိုက်တော့အဲ့ဒီမှာ14နာရီကျော်ကြာခဲ့သည်သို့သောသူ့စိတ်ထဲတွင်3-4နာရီထက်မပိုသလိုပင်ဤကွဲလွဲမှုနှင့်ပတ်သက်ပြီးပခုံးတွန့်ကသူ့ကိုသူပြောလိုက်သည်ငါနောက်ဆိုနာရီကြည့်ရအလေးလုတ်ပေးရအောင်မယ်သူ109လမ်းတစ်လျှောက်ပြန်လျှောက်လာခဲ့သည်ဘရော့ဝေးအရောက်တွင်ဘယ်ဘက်ချိုးပြီးမြို့ပြင်လူရှင်းသည့်ဘက်ကိုစပြီးလျှောက်လာမိသည်အေးဆေးဆေးစားတောက်နိုင်ပြီးဆိုင်တစ်ဆိုင်သူရှာနေခဲ့သည်ပုံမှန်အားဖြင့်ဘားတွေမှာသူစားတောက်တတ်တော်လဲဒီညတော့အမောင်ထဲတွင်မူးယူအော်ဟစ်ပြောဆိုနေကြသည့်ဘားတွေကိုသူစိတ်မပါဖြစ်နေသည်112လမ်းကိုဖြတ်လာတော့အစာပြေစားတောက်နိုင်သည့်စားတောက်ဆိုင်လေးတစ်ဆိုင်ကဖွင့်ထားစေသူလဲဝင်ဖို့ဆုံးဖြတ်လိုက်သည်ဆိုင်ကမီးကိုထိန်နေအောင်ထွန်ထားပြီးနေရံတွင်မဂဇင်းတင်သည့်ဆင်နှင့်စာရေးကိရိယာတွေကတနေရာသတင်းစာတွေကတနေရာဖောက်တဲ့များအတွက်ဇပွဲကုံတွေဖော်မီကာကောင်တာရှည်ကြီးနဲ့စုံနေထိုင်ကုံတွေအဖြူရောင်စဖုံမှုအုပ်ထုပ်ဆောင်ထားသည့်အရက်ရှည်ရှည်ပြူတိုရီကန်ကောင်ကကောင်တာနောက်တွင်ရပ်နေခဲ့သည်သူကအစားအသောက်ပြင်ပေးရသူအများအဖြစ်အရွက်တွေပြည့်နေသည့်ဟမ်ဘာဂါပြားတွေဖြော့တော့တော့ခရမ်းကျင်သည့်ဆက်လက်ရွက်နွမ်းနွမ်းတွေနဲ့လှုပ်ထားသည့်ရွက်ချင်းရေချိုဆင်ဒွစ်တွေမစ်ရှိတ်နှုတ်ကြုံနဲ့ပေါင်မုံတွေစတာတွေပဲဖြစ်သည်သူညာဘက်ငွေသိန်းကောင်တာနောက်တွင်မဲမင်ကြီးထိုင်နေသူကသူ့မန်နေဂျာစပင်ကောက်ကောက်နဲ့နှစ်ဖူးနည်းနည်းပြောင်စားပြူနေပြီးလက်မောင်းတွင်စစ်အချင်းစခန်းတုံးကနံပါတ်ကိုဆေးမင်ကြောင်ထိုးလို့ထားသည် Secret Sedan ဆေးပြင်းလေးရောင်းသည့်ကောင်တာကိုသူကအပိုင်စားယူထားသည်ထိုနေရာတွင်တုံနိပါဝေထိုင်နေပြီးနောက်တနေ့မနက်ဖြန်မြေ Daily News သတင်းစာကိုဖတ်နေခဲ့သည်ထိုချိန်တွင်တဆိုင်လုံး6ကပ်လုံနေသည်အနောက်ဘက်ရှိစပွဲတွင်အဝတ်အစားဆုပ်ဆုပ်ပြက်ပြက်နှင့်အဖိုးကြီးနှစ်ယောက်တယောက်ကဝါဝါတယောက်ကပိန်ပိန်မြင်းပွဲစာရွက်ကိုတဲကြီးမဲကြီးဖတ်လို့အရှိစပွဲပေါ်မှာတော့တောက်ပြီးသားကော်ဖီခွက်နှစ်ခွက်အရှိတွင်မဂဇင်းတင်သည့်စင်ကိုမျက်နှာမူကကျောင်းသားလေးတယောက်လက်ထဲကမဂဇင်းကိုဖွင့်ပြီးဝလစ်စလေအမျိုးသမီးပုံကိုငေးနေခဲ့သည်ကွင်းလေကောင်တာတွင်ထိုင်လိုက်ပြီးဟမ်ဘာဂါတစ်လုံးနှင့်ကော်ဖီတစ်ခွက်မှားလိုက်သည်ကောင်တာကလူလေလှုပ်လှုပ်ရှားရှားဖြစ်လာပြီးကွင်းဘက်ကိုလှည့်ပြီးပြောသည်ကို့လူဒီညပွဲကြည့်လိုက်သေးလားလွတ်သွားတယ်ဘာထူးသေးလဲခမရဘလို့ထင်လို့လဲနှစ်အတန်ကြာကလေးကကွင်းမှာဒီလူနဲ့ဒီလူပဲပြောနေကြသူ့နာမည်တော့သူကောင်းကောင်းမသိသူဆိုင်လေးထဲရောက်တည်နေနှစ်ယောက်သားဘေ့စ်ဘောအကြောင်းပြောကြပြီဘေ့စ်ဘောရာသီကုန်၍စောင်းတွင်းရောက်လျင်သူတို့မှာကစားသမားအယောင်းဝယ်ဖြစ်ဖြစ်
now ya the adre, jodin mansa jetwe pipi, horonga puri a jump pipi, yodadi. Yadi piansabi, so the ne, a mielulu, no song, kazatwa di puejang, a mielu pyojadi. Through neo longa, mass attain pray that way. Miolencha machilabe, tilo swenswellan abe ni jarangabe, through neo jarring, dreta mu piasi edi. Gonda tiny luga, gonda yen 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 pyodi. Nachain tidi at the yanga di bia. Came my ear to go up pitchaka tea. Bon bonso, la ti jaw domalabe. Jump you like that alone legone. A chain him a sola wulu tenare. Not what away pianira. Peppa chica, Juliane tetia puma, lusature. Pinya wenlabi, a richa chiga pieta. But tomato chaga, yejina shadore. Not a chaga, came my ear bonjarega wenware. Arima puepi valio. By my New York. Came my chido bagua. Gwenga tu habaga go gai yin pyo lai di. Thai me Foster go ro saong ji ame bia. Gaunda ka luga pyo di. Foster ka le toa ba bi. Nyana bao su su ne tau yu ba. Gwenga sha yosa re pa ma pa tari ne wa yin pyo lai di. Di gong ni a gong no sin sin ne di go amyan chobu ne bian bu lai yin gong me. Ho ba. Thai me ba luga pi pi. Di gong ni ma ni ka tato bu bi taong ten la ra amame. Taro ma di wu. Samina Bomaro, Hongi Jarabe. Take Gazaro, Balule. Stanga a mieta yani rape. Broga Gazara, same babu. Muki garo gomare, dime, a twijo machibu. Padu will be amle, so a masompia naibu. Rusty Roshida, mamare, dime, do not one lunum pian and obu. Bolum Piapugaro, made that talito. Commandant, Menepian, Shiago, Dobby, take den Gazala mania, donga on labia. Come out, you know, manager Camelli. ကောင်းနာကလူကပြောလိုက်သည်ဒီသကောင်းသားတွေကိုဘယ်မှာကန်ချရမလဲဆိုတာတော့ခမရပြောနိုင်ပါပဲမြေကြီးလက်ခံမလွဲပေါ်ဗျာကွင်းကပြောလိုက်သည်စာပြီးနောက်ကွင်းလဲစာရေးကြိယာရောင်းသည့်စင်နာလျှောက်သွားသည်မှတ်စုစာအုပ်အမျိုးအစားအသစ်တွေရောက်သည်အဖုံးတွေကအပြန်စားပင်အပြာရောင်အစိမ်းရောင်အနီရောင်အဝါရောင်တပုံးစီသူလဲတအုပ်ကောက်ယူပြီးကြည့်လိုက်တော့သူ့ကြိုက်မြင်းချောင်းဆိတ်ဆိတ်ကလေးတွေနဲ့ ကွင်းကအမြဲပေါ်ပင်နေပဲရေးလိရှိသည်နောက်ဆုံးမူကျန်းအစင်မှာပဲလက်နှင့်ဆက်နေရိုက်သည်သူကအမြဲကွင်းဖောက်ထားသောစာအုပ်တွေပဲရှာလိရှိသည်ယခုစတေမင်အမှုကိုစကန်ပြီးဆိုတော့သူ့စိတ်ထဲတွင်စာအုပ်အသစ်တအုပ်ထုတ်တင်ပြီးဟုခံစားရသည်သူ့အတွေးတွေသူ့တွေ့ရှိမှုတွေသူ့မေးခွန်းတွေကိုမှတ်သားဖို့တေးသန့်တနေရာရှိဖို့လိုသည်အဤနည်းဖြင့်ဘယ်ကိစ္စမဆိုမလွတ်တန်းဂိုင်ထားနိုင်သည်သူဘလို့စာအုပ်
ထို့အတွက်သူ့စိတ်ထဲရုတ်တရက်အငမ်းမရလိုချင်လာမိသည့်အနည်းယောင်စာအုပ်ကိုပဲဟိုးအောက်ကဆွဲထုတ်ပြီးယူလိုက်သည်ထို့နောက်စာမျက်နှာတွေကိုလက်မနှင့်ဂယုတဆိုင်လန့်လောဆစ်ဆေးနေတော့သည်သူဘာကြောင့်ဒီအနည်းယောင်စာအုပ်ကိုမှတန်တန်ဆွဲဖြတ်ရတယ်လဲဆိုတာတော့သူလည်းမရှင်းပြနိုင်စာအုပ်ကပုံမှန်၈ခွဲ၁၁ရွယ်စာမျက်နှာ၁၀၀ပါးသည့်စာအုပ်တော်တော်ဤစာအုပ်ကသူ့ဘောပင်ကထွက်ကြလာမည
ချက်လာသည်နှင့်ကွင်းလင်းစာအုပ်ကိုချိန်ချညှက်ပြီးငွေရှင်းကောင်တာစီတွားကဝယ်လာခဲ့သည်။နောက်15မိနစ်အကြာသူ့အခန်းပြန်အရောက်ကွင်းလင်းစတေမီဤတပ်ပုံနှင့်ချက်လက်မှတ်ကိုအိတ်ထဲကထုတ်ပြီးစပွဲခုံပေါ်ဂယူးတဆိုင်တင်လိုက်သည်။စပွဲပေါ်ကမင်းချစ်ဆန်ဘူးခွန်ဟောင်းတွေ secret အစီကံတွေပြခွေတွေသုံးပြသားမှင်ကန်တွေအကျွေစေးတွေလက်မှတ်ဖြတ်ပိုင်းတွေလက်ဆော့ပြီးဆွဲထားသည့်ပုံတွေညစ်ပတ်နေသည့်လက်တုပ်ပွားတွေစသည့်အမိုက်တရိုက်တွေအကုန်လုံးရှမ်းလိုက်သည်ပြီးမှအနီရောင်မှတ်စုစာအုပ်ကိုအလဲတဲ့တဲ့တွင်ချလိုက်သည်အလင်းကာကိုဆွဲချလိုက်ပြီးအဝတ်အစားတွေအကုန်ချွတ်လိုက်သည်ထို့နောက်စပွဲခုံတွင်ထိုင်ချလိုက်သည်သူအရင်ကဒီလိုတခါမှမလုပ်ဘူးသို့သောလက်ရှိအခြေအနေအရဒီလိုဝိလစ်စလစ်အနေထားကလိုက်ဖက်သလိုပဲသူထိုပုံစံအတိုင်းစက္ကန့်20 30လောက်ထိုင်နေလိုက်သည်လုံးဝမလှုပ်အသက်ရှူသည်ကလွဲ၍ဘာမှမလှုပ်ပြီးမှအနေရောင်စာအုပ်ကိုဖွင့်လိုက်သည်ဘောပင်ကိုကောက်ယူပြီးပထမဆုံးစာမျက်နှာတွင် d.q.daniel.queen တို့ကကိုရေးလိုက်သည်သူ့မှတ်စုစာအုပ်ထဲတွင်နာမည်ရင်းချရေးသည်မှာ9နှစ်အတွင်းဒါပထမဆုံးပဲသူရက်ပြီးဒီအကြောင်းခဏစဉ်းစားလိုက်သည်နောက်မှမစီလျော်ပါဘူးလေဆိုပြီးခေါင်းထဲကထုတ်လိုက်သည်သူစာရွက်ကိုလှန်လိုက်သည်စာရွက်ပလာကြီးကိုခဏစိုက်ကြည့်ပြီးသ
都过度，有点要么好老八婆和对来的。比嘛，退休那个呢，把他妈从十六岁吃爷来的。Steaming is you. The Nia Piano, longer than Nina Sega you. Manapian Tuyame Yone, but loud to Melamati. Tawime, Tijaraga, a UTL Yenam Yoro Maho. Arilu Juni Vare Lule, Tia went Topian Tara Maho Babu. Namiasi Demero, a Yanji, Chomo Pipitemaso Nandama, Jena Tete, Nelope Yoyem Yove. Baza and Nitaga, Tame Wime Pomu. Mialombia Riga, Shilo Chile Nere.အဲ့ဒီလုံကတော့စပင်ကပါနေပြီအခုဆိုစပင်တောင်ကြံကြံမှကြံတော့မယ်ကြံရင်လည်းစပင်တွေဖြူရင်ဖြူမဖြူရင်မီးခိုးရောင်ပေါက်နေတော့ပြီသူ့ကိုကြည့်ရတာစိတ်ထဲမှာထူးထူးဆန်းဆန်းရင်းနှီးနေတယ်လို့ပဲသူ့ပုံစံကအတွေးနဲ့ပြီးထိရှာခံစားလွယ်တဲ့ပုံမျိုးပါဇက်ကနေစကလုံးတွေရှံမကြလာအောင်ထစ်ထစ်အာအာပြောတတ်သူလိုမျိုးပီတာလေးကြောင့်ငါပြန်ဆန်းစစ်ကြည့်ဖို့လိုမလားဒါမှမဟုတ်ယုံကြည်လိုက်ရမှာလားအမောင်တို့ကိုကိုကိုအဲ့ဒီအခန်းထဲရောက်နေတယ်လို့စိတ်ကူးကြည့်လိုက်တယ်ဆူဆူရွရွအော်တန်တွေနဲ့ငါတွန့်ဆုတ်နေမိတယ်ငါတာကိုအမှန်တကယ်နားလဲချင်တာကောဟုတ်ရဲ့လားဘာအတွက်များလဲဘာပဲဖြစ်ဖြစ်ဒါကပုံစံလမ်းမဟုတ်ကဘာကြီးပေါ်မှာအမှန်တကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်မှန်တရားငါတာဝင်ကလက်ခံလိုက်မိတဲ့အလုပ်ကိုလုပ်ဖို့ပဲဒါလေးပဲလိုတယ်အားလုံးချောချောမောမောဆိုရင်တော့ဒါအတော်ရိုးစင်းတဲ့အလုပ်ပဲဖြစ်လိမ့်မယ်။ငါ့ကိုငှားတာကဒီကိစ္စကိုနားလည်သဘောပေါက်ဖို့မဟုတ်ဘူး။လှုပ်ရှားဖို့။ငါအတွက်တော့ဒါအသက်အဆန်းတစ်ခုပဲ။ဒါကိုစိတ်ထဲမှတ်ထား။ပိုးရဲ့ဇက်ကောင်ဒူပင်ကဗာပြောခဲ့တယ်လေ။စင်ချင်အားကောင်းသူတယောက်ရဲ့ညံရည်ညံသွေးကိုသူ့ပြိုင်ပတ်နဲ့ဆုံးဖြတ်ရမယ်တဲ့။ဒီစကားကိုအဖိုးကြီးစတေမင်အတွက်သုံးရမယ်။သူကပူတော်ဆိုးအောင်မလားတောင်မသိ။ဗာဂျီးနီးယားကိုတော့ငါစိတ်ထဲဝေခွဲမရဘူး။သူ့အနန်းကြောင့်မဟုတ်ဘူး။ဒီအနန်းကအကြောင်းအမျိုးမျိုးပြလို့ရတယ်။ပီတာပြောတဲ့အချက်ကြောင့်လား။ဒါလည်းအရေးမကြီးလာပါဘူး။ပီတာကိုယူလိုက်တဲ့အတွက်ကြောင့်လား။ဖြစ်နိုင်တယ်။လုံလုံလွဲချော်နေတဲ့အရာကြီးမဟုတ်လား။ငွေကြေးဥစ္စာအတွက်များလက်ထပ်တာလား။ဒါမှမဟုတ်အဖေစတေမင်းနဲ့များပူးပေါင်းကြံစီနေတာလား။ဒါဆိုရင်တော့အနေထားတွေအကုန်ပြောင်းသွားလိမ့်မယ်။ဒါပေမဲ့ဒါလည်းအတိတ်ပဲတော့သိမရှိပါဘူး။ဒါဆိုဘာကြောင့်ငါကိုငှားရတာလဲ။သူ့မှာပီတာပေါ်စိတ်ကောင်းစေတနာကောင်းရှိတယ်ဆိုတာပေါ်လွင်စေချင်လို့လား။ဒါလည်းဖြစ်နိုင်တာပဲ။ဒါပေမဲ့အဲ့ဒီလိုသားဆိုရင်တော့အရန်ရှုပ်ထွေးသွားလိမ့်မယ်။နောက်တစ်ခုကငါဘာကြောင့်သူ့ကိုယုံကြည်လို့မရနိုင်သေးတာလဲ။စတီမင်ရဲ့မျက်နှာကိုပြန်ကြည့်လိုက်တော့အရင်မြင်ဘူးသလိုမျိုးပဲလို့တွေးမိတယ်။သူအဖမ်းမခံရခင်အိမ်နီးနားချင်းအနေနဲ့စုံဘူးတာလည်းဖြစ်ချင်ဖြစ်မယ်။သူများအဝတ်အစားတွေယူဝတ်ထားရင်ဘလို့များနေမလဲပြန်စဉ်းစားကြည့်တယ်။အဲ့ဒီကနေစရမယ်ထင်တယ်။ငါတကယ်ယူဝတ်ထားသလိုမျိုးခံစားကြည့်ရမယ်။ဟိုးလွန်ခဲ့တဲ့18နှစ်အနည်း20လောက်ကကောလိပ်တက်ရင်ပတ်စံပြတ်နေတဲ့အချိန်တငယ်ချင်းတွေကရေရဲ့ကုတ်အင်းကြီးအဟောင်းကြီးယူလာပေးတာကိုပြန်တွေးကြည့်မိတယ်။သူ့အရေပြားပေါ်တက်နေရတယ်လို့ထူးထူးဆန်းဆန်းခံစားခဲ့ရတယ်။ဒါကအစပဲဖြစ်လိမ့်မယ်။အရေးကြီးဆုံးကတော့ငါဘသူလဲဆိုတာသတိရဖို့ပဲ။ငါဘလို့လူမျိုးဖြစ်တဲ့တယ်လဲဆိုတာဂယုဆိုင်ဖို့ပဲ။ဒါကကစားပွဲတစ်ခုလို့တော့ငါမထင်ဘူး။တစ်ဖက်မှာလည်းဘာမှရှင်းရှင်းလင်းလင်းတော့မရှိသေးဘူး။ဥပမာမင်းဘသူလဲဆိုတာမျိုးတကယ်လို့မင်းကိုမင်းသိတယ်လို့ထင်ရင်ဘာဖြစ်လို့ဆက်ပြီးဟန်ဆောင်နေသေးလဲဆိုတာမျိုးမေးလိုက်ရင်ငါမှအဖြစ်မရှိဘူး။ငါပြောနိုင်တာကတော့ဒါပဲ။နားထောင်။ကျွန်တော်နာမည်ပေါ်အော်စတာ။ဒါကျွန်တော်နာမည်ရင်းတော့မဟုတ်